အားလုံးပဲမင်္ဂလာပါဒီတစ်ခါမှာတော့ကျွန်တော်မိုချိုးပုံနေဘလို့ရိုက်လဲဆိုရဲဟာကိုမျှဝေပြီးသွားမှာဖြစ်ပါတယ်ကျွန်တော်ဒီမိုချိုးပုံစာရိုက်ဖြစ်တုန်းကတော့ဖုန်းနဲ့စာရိုက်ဖြစ်တယ်ပေါ့နော်အဲတော့ Huawei P9 စာထွက်တုန်းကဒီ9 mode ပါနဲ့ကျွန်တော်ဖုန်းနဲ့စာပြီးတော့ဆန်းဖြစ်တယ်နောက်ပိုင်းမှာကျွန်တော်ကင်မရာနဲ့ပဲစတိုင်ရိုက်ဖြစ်တယ်ပေါ့နော်မိုးရသည်ရောက်တိုင်းတော့ကျွန်တော်ဒီမိုချိုးပုံတွေတော်တော်များရိုက်ဖြစ်တယ်ပေါ့နော်အဲရိုက်ဖြစ်တဲ့နေရာလည်းအဲ့လိုမျိုးမြို့ထဲမှာနေတော့ဒီလက်စီလက်တာတွေမျိုးပြစ်တာတွေမြင်တဲ့အချိန်ကျရင်ကျွန်တော်ကတော့ရိုက်တာဆိုတော့ဒီမြို့ထဲကနေရိုက်တဲ့ပုံနေများတယ်ပေါ့နော်နောက်ပိုင်းတော့ကျွန်တော်အချိန်ရရတယ်လို့တော့ကျွန်တော်နေရာရွေးပြီးတော့ရိုက်ဖြစ်တယ်ဒီပုံလေးကတော့ကျွန်တော်အိမ်ထဲကနေလမ်းမြင်လို့ရိုက်ထားတာပဲဖြစ်ပါတယ်အဲ့တော့ဒီပုံလေးပတ်သက်ပြီးတော့ကျွန်တော်ကင်မရာ setting နေဘလို့အသုံးပြုခဲ့ဆိုတဲ့ဟာလေးကိုမျှဝေပြီးတော့မှာဖြစ်ပါတယ်ပထမဆုံးလိုအပ်တဲ့ gear ကတော့ tripod အဓိကလိုပါမယ်။ပြီးရင်အခုကင်မရာကတော့ကျွန်တော် wide lens တုံးတယ်။အခု aperture 4.5 speaker တော့ကျွန်တော် 10 second ထားထားရယ်။ ISO နေရာနဲ့ကျွန်တော်ရိုက်မယ်ပေါ့နော်။ကင်မရာ setting ကတော့ကျွန်တော်အတည်ထားလို့မရဘူး။ဒီ mojo ပြည့်တဲ့ပုံမှာမူတည်ပြီးတော့ကျွန်တော်ကင်မရာ setting တွေရွှေ့ရမယ်ပေါ့။ဥမာတိတ်နေပါနေတာမျိုးဆိုရင်ကျွန်တော်ကင်မရာ setting ဆိုရင်ကျွန်တော် 5 second လောက်နဲ့ပဲကျွန်တော်ရိုက်တယ်။ဘာလို့လဲဆိုတော့ shutter speed ကိုအရင်အကြိုက်ထထားတဲ့အချိန်မှာကိုကမိုချိုးပုံဝင်ရလိုက်ပြီးမြေတိမ်ဖုံသွားတဲ့အတွက်ဟိုပုံပေါ်မှာပြောရရင်တော့ overlay ဖြစ်သွားတဲ့ပုံမျိုးပေါ့နော်အဲ့လိုမျိုးဆိုရင်တော့ကိုရခဲ့ပုံအားလည်းပြင်ပြီးတော့ပျောက်သွားနိုင်ပါတယ်ကျွန်တော်ဆောင်းရိုက်နေတဲ့ပုံတစ်ပုံတော့ရခဲ့တယ်အရင်စိတ်တိုင်းကြတော့မဟုတ်ဘူးနော်အိမ်ထဲကနေလမ်းရိုက်တာဆိုတော့တက်ကြိုးတွေပါနေတော့ရွှေရွှေခက်နေတာပေါ့အဲ့တော့ခုတွေ့ရတဲ့အချိန်မှာကျွန်တော်ပုံတွေအများကြီးပဲပေါ့နော်အဲ့ဒီမှာမှကျွန်တော်တပုံမဲရတယ်ပုံ30လောက်မှတပုံမဲရတယ်ပေါ့ပြီးရင်ကျွန်တော်ဒီ Lightroom မှာphoto edit လုပ်မယ် color edit လုပ်မယ်နောက်တစ်ခုကျွန်တော်အသုံးပြုလို့ရတာကတော့ lightning tracker လို့ခေါ်တဲ့ application ကိုတောင်းလို့ရတယ်အချိန်ကြီးကတော့ထိကြချင်မှထိကြလိမ့်မယ်ဒါပေမဲ့ location ကတော့သူအမှန်ပြပေးတယ်ပေါ့နော်ပုံတွေကိုလည်းအရင် edit အလွန်ယူလောက်တာထက်ဒီတဘာဝနဲ့ခက်ဆန်ဆန်ကြည့်လို့ကောင်းတဲ့အနေထားလေးမျိုးကို edit တာပို့ကောင်းပါတယ်ဒီတက်ပုံအကြောင်းအရာနဲ့ပတ်သက်ပြီးတော့လည်းသိချင်တာလေးရှင် comment box မှာမြင်မြင်နိုင်ပါတယ်ကျွန်တော်ဒီတလောက်လေးပြန်လေးအများဝေးပြီးတော့ပါမယ်ရှိရှိရဲ့လူတွေအားလုံးလည်းအများကြီးကျေးဇူးတင်ပါတယ်